channel ကိုကြည့်ရှုအားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။အရသာကောင်းတွေကိုမှကြိုက်ဆိုင်ကြတဲ့ပရိသတ်တွေအဒီနေ့ကျွန်တော်တို့ဆိုင်တဲ့ဆိုင်တွေမိတ်ဆက်ပေးခြင်းပါတယ်ခင်ဗျာ။ဒီဆိုင်လေးကတော့ရန်ကုန်မြို့မှာရှိတဲ့ဒါအလှပတွေကိုကြည့်ရှုခံစားရင်းနဲ့ဒါအေးအေးဆေးဆေးလေး relax လုပ်လို့ရမယ့်နေရာလေးပဲဖြစ်ပါတယ်ခင်ဗျာ။ဆိုင်လေးကတော့တမိုင်းလန်းစုံမြန်ကုန်မြို့နယ်ကြိုင်ဝဲဖျားလမ်းမမှာရှိတဲ့ The Glass ရန်ကုန် Route ပါလိပဲဖြစ်ပါတယ်ခင်ဗျာ။ဆိုတော့ဒီပါလိမှာကျွန်တော်ဘယ်လိုမျိုးအစားအသောက်ကောင်းလဲဘယ်လိုမျိုးထူးခြားတဲ့မီနူတွေရမယ်ဆိုတာကိုကျွန်တော်နဲ့ live ပါကြည့်ရှုပေးပါဦး။Grand Royal Special Reserve Whiskey နေနဲ့ဒီထက်ပိုမိုကောင်းမွန်နိုင်သေးလားမြန်မာပြည်မှာပထမဆုံးအရသာနှမျိုးနဲ့ Whiskey အစ်ထွက်ပေါ်လာပါပြီအရသာနှစတိုးထားပြီးဖန်တီးမှု20နဲ့တာယာမှု20ဒိုးစီဖို့ Grand Royal Special Reserve ကနေအသိမိတ်ဆက်လိုက်တဲ့ Double Cask Collection Sherry Cask စီနှမျိုးနဲ့တာယာမှု20ဒိုးစီမှာပါတာယာမှု20အတွက်အရေးထွက်ကန့်သတ်ထားလို့အမြန်ဆုံးဝယ်ယူလိုက်ပါပထမဆုံးဒီဘားလေးကိုသဘောကျတာကလေဟို root top ဘားဆိုပေမဲ့လေအောက်မှာကားပါကင်ကကြည်ကြဲဝင်းဝင်းရှိတယ်ဆိုတော့လာရောက်တဲ့ queue ကလည်းဒါကားပါကင်အတွက်ကိုခေါင်းစားစားမလိုဘဲနဲ့အေးအေးဆေးဆေးကားလေးရန်နာပြီးတော့အပေါ်တက်လာခဲ့လို့ရတယ်ဆိုတော့ဒီမှာမြင်တွေ့နေရတာကတော့ open air area ဖြစ်တဲ့အတွက်ကြောင့်မလို့တကယ်တဘာဝလေလေးကိုတဖြည်းဖြည်းနဲ့ခံစားရင်းနဲ့လုံအောင်ကို chef လုပ်လို့ရမယ်နောက်တစ်ခုကကျွန်တော်တို့ကန်းချီတွားလို့ရှိရင်လေကျွန်တော်တို့ sunset view ကိုကြည့်ကြရမလားဒီဘားလေးမှာကလည်းကျွန်တော်တို့ sunset အလောက်ကိုတဝါကြီးကြည့်ရှုခံစားရင်းနဲ့အေးဆေး relax လုပ်လို့ရမယ်ဆိုတော့တကယ်ကိုလွတ်လွတ်လပ်လပ်နဲ့ပေါ်ပါပြီးတော့အေးအေးချမ်းချမ်းလေးရှိမဲ့ဘားလေးလို့ကျွန်တော်ပြောလို့ရတယ်ခင်ဗျဘားရဲ့အပြင်စင်တိုင်းမှာဆိုလို့ရှိရင်လည်းရောင်သွေးစုံနေတော့တွေ့ရမယ်နောက်တစ်ခုတော့ဒီ lighting မှာဆိုလို့ရှိရင်ဒီမီးလုံးလေးတွေရတယ်လေသူကတက်ထားတဲ့ပုံစံလေးကတကယ်ကိုလူငယ်ဆန်ပြီးတော့ open area နဲ့လိုက်ဖက်တဲ့ပုံစံမျိုးကိုတကယ်ခံစားရတယ်ခင်ဗျပြီးတော့နောက်တစ်ထူးခြားတာကကြတော့ခုဘက်မှာဆိုလို့ရှိရင်ကျွန်တော်တို့က indoor နဲ့ outdoor ပုံစံကိုခွဲပြီးထားတွေ့ရပါတော့ဒါပေမဲ့အိုက်ထက်ပို့ပြီးတော့စိတ်ဝင်စားဖို့ကောင်းတဲ့အချက်ကအမှန်ကျလေးဒီကားထွက်တဲ့အကြောင်းမလို့အင်ဒိုးမှာပဲထိုင်တိုင်းအောက်ဒိုးမှာပဲထိုင်တိုင်းလွတ်လပ်ပြီးတော့တကယ်ကိုစိတ်ညံ့ညောင်းစေမဲ့အခမ်းအစားမှုကတော့အပြည့်အဝရရှိစေမှာပဲဖြစ်တယ်။ပြီးတော့ကျွန်တော်တို့တောက်ကြဆက်နေတနည်းနည်းနေဆိုလို့ရှိရင်လည်းဒီမှာဒါဟို unplug band တစ်ခုရဲ့ဒါဖြောပြတင်ဆက်မှုတွေလို့လည်းဒါတောင်းရင်ဆိုင်နဲ့အေးဆေးဆေးလေးနားထောင်လို့ရတယ်ဆိုတော့အရန်ကိုမိုက်နေပြီ။ပြီးတော့တငယ်ချင်းအပေါင်းအသင်းတွေပဲလားလား queue တွေဘောလုံးပွဲဝါသနာပါရဆိုလို့ရှိရင်လည်းဒီမှာတငယ်ချင်းတွေအတူတူဘောလုံးပွဲလည်းအားပေးလို့ရပြီ။ကျွန်တော်တို့ Douglas Bar ရဲ့ကြောင့်ထူးခြားချက်လေးတွေနဲ့ဆိုင်ရဲ့အပြင်အစင်လေးတွေအကြောင်းကိုပြောပြသွားရည်ဆိုတော့ကျွန်တော်တို့ drink နဲ့အစားအသောက်ကြောင့်တစ်ချက်ပြောကြည့်လိုက်အောင်ဆိုတော့ဒီဆိုင်မှာကကျွန်တော်တောက်စီယာဆိုလို့ရှင်နဲ့တော်တော်လေးကိုအမဲဆုံးနေခင်ဗျာဆိုတော့ဟိုပေါ့ပေါ့ပပလေးနဲ့ဒါအေးအစင်လေးညင်ကျင်နေတာကိုယ်ရွတ်ဆလို့ရှင်ဒါဘီယာဆိုလို့ရှင်နဲ့ဒါ brand အဆောင်ရှိတယ်နောက်တစ်ခုကကြောင့်တော့ဒါ main clinic တွေအပ်ဆလို့ရှင်နဲ့ဒါ signature cocktail အမျိုးမျိုးကိုလည်းမှာပြီးတော့တောက်လို့ရတယ်လို့ဟိုပြင်းပြင်းလေးနဲ့ခီးရောက်ချင်တဲ့ variety အတွက်ဆိုလို့ရှင်လေဒါက whiskey run cocktail tequila ပြီးတော့နောက်တစ်ခုကကြောင့်ကျွန်တော်တို့ဒါ brand new လိုမျိုးပေါ့နော်အမဲဆုံးရွေးချယ်စရာလေးအများကြီးရှိတယ်ခင်ဗျာဆိုတော့အစားအသောက်ပိုင်းကိုပြောမယ်ဆိုလို့ရှင်လေဒီ site မှာကဒါနာမည်ကြီးစပုတ်မှုတွေကိုလည်းတခြားအချိန်ယူပြီးတော့ပြင်ဆင်ချက်ပြုတ်ထားတဲ့အစားအသောက်တွေရှိသလို European နဲ့ Thai အစားအစာတွေတခြားရမဲဆုံးတဲ့အစားအသောက်တွေလည်းမျိုးစုံရှိတယ်ခင်ဗျာဒီနေ့ရဲ့ special menu လေးရဆိုလို့ရှင်လေဒီ site ရဲ့ဒါချင်းငယ်ဆက် TB Greek ပစုံအစိမ့်တုပ်တွေပဲဖြစ်ပါတယ်ခင်ဗျာဆိုတော့ဒါဆိုရင်ကျွန်တော်တို့ဒီ site ရဲ့အရသာရှိတဲ့ဒါ signature menu တွေကိုအခုပဲနှီးစမ်းပြီးတော့မှာကြည့်လိုက်အောင်ဟုတ်ကဲ့ပါကျွန်တော်ဒီနေ့မှာထားတဲ့ဟင်းပွဲတွေကတော့ဒီဆိုင်ရဲ့စနစ်ချောင်းမီနူတွေပဲဖြစ်ပါရယ်ခင်ဗျာဆိုတော့ဒါလေးရအောင်ဆိုလို့ရှိရင်လည်းဒါ TB Gui ချင်းငဆက်ဒါပစုံအစိမ့်တုပ်လေးပေါ့ဆိုတော့ဒီကောင်ကကြောက်တော့ Porridge Rick ကိုမှဒီမှာဒါ Chip လေးနေပါတော့ဒီမှာ Mayonnaise လေးလည်းပါသေးရယ်ဒါကတော့ဒါ Seafood တုံရံဒီကောင်ကကြောက်တော့ဒါချက်တုံးကျော်အဲ့ဒါကတော့ဒါကညွတ်ခီဥစီပေါ့နော်ဆိုတော့ဒီဆိုင်ရဲ့အစားအသောက်တွေကတကယ်ကိုထိရှိကောက်လို့ရှိနေဆိုတော့ကျွန်တော်အခုစပြီးတော့ try ကြည့်လိုက်မယ်ခင်ဦးဆုံးအာ rib goes try ကြည့်မယ်ဟာဝင်းရောင်းတုံးရကြီးရယ်ဟော rib ပါလေတကယ်ကိုလေးဟိုဣညာရယ်ဆိုတော့ try ကြည့်လိုက်ဒီပေါ်မှာသူ့ရဲ့ဒီ rib ပေါ်မှာဒီထားထားတဲ့ဒီ soft လေးတွေကလည်းတကယ်ကိုအရသာရှိရယ်ခင်ဗျာဆိုတော့ကျွန်တော်ဒီတခြား soft တော့မလို့ဒီကောင်ကိုစားလိုက်တာနဲ့တကယ်ကိုပြည့်စုံတယ်အဲ chip ပေးထားကြည့်တိုင်းမယ်
ဆိုတော့မျောနစ်စနေလည်းပါတယ်ဆိုတော့အဆင်ပြေရယ်ဟွန်းဟောနေရပဲဒီစနေချာလေးဆိုလို့ရှိရင်ကျွန်တော်တို့ဘီယာလေးတွေပဲမြည်မြည်နောက်တစ်ခုကကျတော့အပြင်းလေးတွေပဲမြည်မြည်ဟိုက main key ပဲဆိုလို့ရှိရင်လည်းဒါ cocktail နဲ့မြည်မယ်ဆိုလို့ရှိရင်လည်းတကယ်ကိုအဆင်ပြေရယ်ခင်ဗျာတော်တော်ဝမ်းရယ်ဒါကတော့ကျွန်တော်တို့ဒီဆိုင်ရဲ့ဒီနေ့ special menu ပေါ့နော်ခီမီကွီဒါပစုံအစိမ့်တုံးလို့ပေါ့တယ်ဝါးဆိုတော့ပစုံအစိမ့်ဟိုကဒီမှာအထဲမှာဆိုလို့ရှိရင်အပေါ်မှာဒါခရမ်းညင်သည် soft plate တွေနဲ့ဟိုဖြူးပြီးထားတာဆိုတော့တော်တော်လေးစိတ်ဆောက်ကောင်းတယ်ဆိုတော့ထားကြည့်လိုက်ရအောင်ဆိုအစိမ့်တော့ဆိုပေမဲ့တကယ်ကိုပစုံကင်နဲ့ပုံစံမှုကတကယ်ကိုတည်တက်ပြီးတော့ပစုံတော်တော်နိုင်နေပြောရမယ်နောက်တစ်ခုကကျတော့ Timi Quick ဆိုတဲ့အတိုင်းပဲဟို spicy ကြိုက်တဲ့ဒါ Quick ရောအတွက်မူရောအတွက်ဆိုရင်တော့ဒီဟင်းဘွဲကတကယ်ကိုတော်တော်မှိုက်တယ်ဒီထိတ်မှပါတဲ့ soft plate တွေကတကယ်ကို spicy လုပ်ပေးထားတာပေါ့နော်ဒီဟာလေးဖယ်လိုက်မယ်ဆိုလို့ရှိရင်တော့ဒါပစုံကတိတ်ပြီးအရသာရှိမှာဆိုတော့ဒါလေးနဲ့တွဲပြီးတော့စားမယ်ဆိုလို့ရှိရင်တော့တကယ်ကို Timi Quick ဆိုတဲ့အရသာတကယ်ပြီးစမှာဖြစ်ပါတယ်ဟွာကျွန်တော်တော်ကြိုက်နေတယ်ဝါချက်တုံးကြွထားလိုက်တော့ကြော်ထားတဲ့ပုံစံလေးရတယ်တကယ်ကိုလေးဟိုအရင်နဲ့ crispy ဘက်ကိုမသွားသလိုဟိုအရင်နဲ့ဒီ soft ဖြစ်တဲ့ဘက်ကိုမသွားဘူးပေါ့နော်အတုံးအနေထားလေးရတယ်တကယ်ကိုတည်တက်ပြီးတော့လှပ်ပါရမှုင်းနေရပဲထားကြည့်လိုက်ဒီဆိုင်ရင်အခုထားလိုက်တာဒါ pork rib ရယ်ပစုံအစိမ့်တော့ TV ကွေးရယ်ပြီးတော့ဒီကောင်ချက်တုံးကြော်ပေါ့နော်တခုချင်းစီမှလည်းသူ့ရဲ့ရမဲဆုံးမှာtaste မျိုးမျိုးနဲ့အရာသာတော်တော်ကောင်းတယ်ခင်ဗျာဒီကောင်ဆိုလို့ရှင်နဲ့တကယ်ဟိုကျွတ်ရွားပြီးတော့ဗောနော်ဟိုဆောက်လိုက်တဲ့အခါမှလည်းဟိုဒီမှာဒီဟာလေးဆိုလို့ရှင်ဒါဟိုချက်သွန်ဖြူနဲ့ဒီချက်တက်ပြီးထားတဲ့ဟာလေးဗောဆိုတော့ဒါလေးတွေကလည်းဒီရဲ့ဘယ်လိုပြောရမလဲဒီဟင်းပွဲရဲ့အနံ့ကိုဗောဆွဲဆောင်ပေးကညုံဖြူစီကိုထွားကြည့်လိုက်တယ်ဆော်မိုက်တယ်ဗောကညုံကြီးကဒီကညုံကြော်ထားတဲ့ပုံလေးညာလေးဟိုဘယ်လိုပြောပူပူလေးနဲ့တကယ်ဟိုนูอีเนี่ยแหละနောက်တစ်ခုကကျတော့ဒီမှာသူကဟိုခယူးစီနဲ့သူကပြောပြမယ်လေသူကခယူးစီကိုမနေမများလေးပေါ့เนาะကြော်ထားတဲ့အခါမှာသူအရာတော့လေထိန်းထားတယ်နောက်တစ်ခုကကျဒီမှာတော့ပဲလီတော့ပါသေးရယ်ဒါနှစ်တရာသေးပေါ့เนาะခိုင်းလာဆိုတော့ထိုင်ဦး time guys ဆိုတော့ကျွန်တော်တို့ซีฟู้ดတုံရဲကိုထပ်ပြီးတော့ထိုင်ကြည့်ဒီထဲမှာကျွန်တော်တွေ့ရတော့ကတော့သူကရမဲစုံနေခင်ဗျာဒီပါဝင်မှုကနေမရှင်ပါမယ်နောက်တစ်ခုကကျတော့ဒီမှာပစုံဆိုလဲအကောင်ကြီးရေပေါ့နော်ဆိုတော့ taste ကတော့ဘလို့ရှိနေဆိုထွန်းကြည့်လိုက်မယ်အရည်လေးနေတော်တော်လေးကိုဆွဲဆောင်မှုရှိရခင်ဗျာတင်မန်းလိုပဲဖြစ်ဖြစ်ကျွန်တော်အစိတ်တွေညှင်းလိုပဲဖြစ်ဖြစ်လုံးဝ sweat တွေဖြောက်ချင်နေဆိုလို့ရှိရင်တော့ကျွန်တော်တုံရတစ်ဖွဲကတော့ကျွန်တော်မှားပြီးတော့တော့စားသုံးတင်တယ်ဘာကြောင့်လဲဆိုတော့သူရဲ့ taste လေးကဒါ green ရှင်းပြီးတော့တကယ်ကိုလန်းဆန်းစီရေပေါ့နော်ဆိုတော့ဒီမှာဆိုလို့ရှိရင်ကျွန်တော်ပြင်းငါးနဲ့ပါတယ်ဒီငါထွားကြည့်တက်ကလစ်ကျန်ကုန်ရစ်ထော့ဘာကိုရောက်မယ်ဆိုလို့ရှိရင်ဒါတုံရန်ကိုလည်းကျွန်တော် recommend ပေးသလိုဒါပေမဲ့ဒီဆိုင်ရဲ့အထူးခြားဆုံးဖြစ်တဲ့စနေချာနှစ်ခုကတော့ဒီ pork rib နဲ့ဒီရဲ့ဒါ Timi Quick ချင်းငန်ဆက်ပစုံအစိမ့်တုံပဲဖြစ်ပါတယ် Timi Quick ဆိုတဲ့အတိုင်းပဲတကယ်ကိုပစုံလေးကိုတစ်ဖက်လေးပဲစားရသေးရဲ့ဟာဒီကောင်းလေးပဲကဲရှင်းတက်လာပြီးပြောလို့ဆိုတော့တကယ်ကို spicy ရဲ့အရာတာကို 100% ပေးရဲ့ဒီကောင်က taste မျိုးဆိုတော့တကယ်ကိုအဆက်ကြိုက်တဲ့ကွေးလိုမွေးလိုကလည်းဒါကိုမဖြစ်မနေစားသုံးဖို့ကျွန်တော် recommend ပေးချင်ပါတယ်နောက်တစ်ခုကကြော်ဒီ pork rib ပေါ့နော် rib မှာဆိုလို့ရှင်လေသူတို့ဒါကင်ထားတဲ့ဟိုအဲဘီယာ temperature ရောနောက်တစ်ခုကကြော်တော့ကျွန်တော်တို့ဒီမှာ party topping လေးပေါ့နော်ဒီစမ်းထားတဲ့ဒီအနှစ်လေးတွေကလည်းတကယ်ကိုဆွဲဆောင်မှုရှိရတယ်တော်တော်ကြိုက်တယ်ခင်ဗျဆိုတော့စားပြီးတော့ကျွန်တော်ဘိုင်လေးနဲ့တင်းသွားပြီဆိုတော့ကျွန်တော်ဟိုဟာအနောက်မှာလည်းဘားရှိတယ်ဆိုတော့ကျွန်တော် cocktail နည်းနည်းတော့တော့ထွန်းကြည့်လိုက်အောင်ပါပိုင်လေတင်းလိုက်ဆိုတော့ကျွန်တော်ကော့တေးတစ်ခေါက်လောက်မှားလိုက်အောင်မယ်။အာဘရိုကျွန်တော်လေဒီဆိုင်ရဲ့ signature ကော့တေးလေးတစ်ခေါက်လောက်ပေးပါ။ဟုတ်ကဲ့ဒါဒီဆိုင်ရဲ့ signature ဖြစ်တဲ့ဒါ Gantro Chili Cocktail ပဲဖြစ်ပါတယ်ခင်ဗျာဆိုတော့ထွန်းကြည့်လိုက်မယ် Oh my god
gosh တော်တော်မိုက်တယ်ခင်ဗျအခုလိုမျိုးဒီ hook shot လည်းဖြစ်တယ်အာလေးလေးတဖြူးဖြူးလေးနဲ့တကယ်ဟို outdoor feeling ကိုခံစားနေရင်းနဲ့မှာဒီ cocktail တောက်လိုက်ရတဲ့အခါသမျှဆိုရင်တော့ဖြစ်တော်တော်လေးကိုမိုက်တယ်ခင်ဗျအထဲမှာဆိုရင်ဒါ passion fruit ပါမယ်နောက်တစ်ခုကကြတော့အာ chili ကိုပါသူကနည်းနည်းလေးစိတ်နှားပြီးတဲ့အခါကြတော့သူကပြင်းရှက်ရှက်နေပေါ့နော်ဟိုနည်းနည်းလေးပြင်းတဲ့ဘက်ကနည်းနည်းသွားတယ်ပေါ့ဆိုတော့တကယ်ကို hype ဖြစ်ချင်တဲ့ queue အတွက်ကလည်းဒါ cocktail မှာဆိုလို့ရှိရင်တကယ်ရွေးချယ်လို့တင့်တော်တဲ့မျိုးစားလေးပဲဖြစ်ပါတယ်ခင်ဗျဆိုတော့တော်မိုက်တယ်ဟုတ်ကဲ့ပါ Douglas Valley ကိုကျွန်တော်နောက်ဆုံးအနေနဲ့ဒီကုန်းချုပ်ပြောရမယ်ဆိုလို့ရှိရင်ဒီ site လေးကပေါ့ပေါ့ပပလေးနဲ့တကယ်ကို outdoor area အသွင်ပြင်ကိုလုံးဝခံစားလို့ရမယ်နောက်တစ်ခုကကြတော့ဒါချစ်သူကြီးစားတဲ့အနေနဲ့ကလည်းညနေရင်မြင်ဝင်စည်းစားလေးကိုအတူခံစားရင်းနဲ့ romantic ဆန်လို့ရတယ်လို့တကယ်ချင်းအပေါင်းအသင်းတွေအုပ်စုလိုက်လာပြီးတော့ချဲလို့ရတယ်လို့အစားအသောက်ကောင်းပုံမှာချိန်နှက်တကြတဲ့ကွီးတို့မူယိုအတွက်ကလည်းတကယ်ကိုအစင်ကြည်စည်တဲ့နေရာလေးပဲဖြစ်ပါရခင်ဗျာနောက်ထပ်ဒီဆိုင်ရဲ့ထူခြားတဲ့ season လေးတစ်ခုကတော့လာမယ့်14ရက်နေ့ Valentine Day မှာချစ်သူကြီးစားဇုံတွဲတွေတကယ်ချင်းတွေအတွက်ကိုပျော်ပျော်ပါပါနဲ့ gift ဝေးပေးမယ့် season လေးပဲဖြစ်ပါရခင်ဗျာစပွဲဝိုင်း10ဝိုင်းစာဒါ signature menu နှစ်ခုဖြစ်တဲ့ဒါ Paul Rick နဲ့ Timmy Gui ပစုံအစိမ့်တုပ်ကိုကျွန်တော်တို့ gift ဝေးပေးသွားမှာပဲဖြစ်ပါရခင်ဗျာဒီ season လေးက February 14ရက်နေ့ကနေပြီးတော့24ရက်နေ့အထိလာရောက်စောင့်တုံးရမှာပဲဖြစ်ပါရခင်ဗျာဒီနေ့ကျွန်တော်တို့ရဲ့ season လေးကိုကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်နောက်ပိုင်းဒီမှာလည်းဘယ်လိုမျိုး restaurant တွေကိုထပ်ပြီးတော့ review လုပ်ပေးသွားမယ်ဆိုတာကိုသိရဖို့အတွက်ကျွန်တော်တို့ရဲ့ Quick Channel လေးကိုလည်းဆက်လက်ကြည့်ရှုအားပေးဖို့ပြောချင်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးအများကြီးတင်ပါတယ်